မိုက်ဟာတောက်เสียအေးတပူဝယ်ဖို့လုံနေတော့မထင်မှတ်ပဲထူးဆန်းတဲ့စာအိတ်တစ်အိတ်ကိုတွေ့လိုက်ရပါတယ်မိုက်လည်းဘာလဲဆိုပြီးတိကျင်တာနဲ့ဖွင့်ကြည့်လိုက်တဲ့အခါစာအိတ်ထဲမှာအေးဘူးပြန်အံ့ငွေအပြင်ရေးစားစာတစ်ဆောင်ကိုပါတွေ့လိုက်ရပါတယ်စာထဲမှာတော့တင်ဟာကံကြမ္မာကိုယုံကြည်တတ်သူဆိုရင်ဘယ်ဘက်ကိုနည်းနည်းလောက်လမ်းလျှောက်လာခဲ့ပါလို့ရေးထားတာပါပဲမိုက်ကတော့ဒါကိုနောက်ပြောင်မှုတစ်ခုလိုပဲသတ်မှတ်ပြီးပြုံးမိကစာအိတ်ကိုငိုနေရအတိုင်းပဲပြန်ထားခဲ့လိုက်ပါတယ်ဒါပေမဲ့ခြေလမ်းနဲ့ငယ်လျှောက်လာပြီးတဲ့နောက်မိုက်လည်းတစ်ခုခုကိုတွေးမိလိုက်တာကြောင့်အေးရောက်ဆက်စီပြန်လာပြီးစာအိတ်ကိုပြန်ယူလိုက်ပါတယ်တကယ်တော့မိုက်ဟာတစ်သက်လုံးစင်ကယ်ဖြစ်နေခဲ့တာဆိုတော့အချစ်တစ်နဲ့ဆုံကျင်တဲ့စိတ်ကူးလေးကတော့ရှိနေတာပါပဲဒါကြောင့်စာထဲကညွှန်ကြားချက်အတိုင်းလျှောက်လာခဲ့ရနောက်ထပ်အေးရောက်ဆက်တစ်ခုစီကိုရောက်သွားပါတယ်အဲ့ဒီဆက်ထဲမှာတော့ဒုတိယစာတစ်ဆောင်ကိုထပ်တွေ့ရပြီးစာထဲမှာတော့တစ်ဖက်လူရဲ့သွေးမျိုးစားကိုဖော်ပြထားကမိုက်ရဲ့သွေးမျိုးစားကိုလည်းမေးထားပါတယ်မိုက်အနေနဲ့အေးသွေးဒါမှမဟုတ်ဘီသွေးဆိုရင်တော့ခြေလမ်းတရာထပ်လျှောက်ခဲ့ပါဆိုတာပါပဲဖြစ်ချင်တော့မိုက်ဟာအေးသွေးဖြစ်နေတာကြောင့်စိတ်လှုပ်ရှားသွားပြီးညွှန်ကြားချက်အတိုင်းရှေ့ကိုဆက်လျှောက်ခဲ့ပါတယ်အဲ့ဒီနောက်ထပ်အေးရောက်ဆက်တစ်ခုစီရောက်သွားပြီးနောက်ထပ်စာတစ်ဆောင်ထပ်တွေ့ပြန်ပါတယ်အဲ့ဒီစာမှာတော့သူမဟာဘာကိုရာသီဖွားဖြစ်ပြီးမိုက်ကိုတော့ Taurus ရာသီဖွားဖြစ်နေဘူးမျှော်လင့်ကြောင်းရေးထားပါတယ်အဲ့ဒီနောက်မိုက်လည်းဖုန်းမှာချက်ချင်းရှာကြည့်လိုက်တဲ့အခါမိုက်ဟာတကယ်ပဲ Taurus ဖြစ်နေပါတယ်ဒါကြောင့်ဒါဟာသူတို့နှစ်ယောက်ကိုတကယ်ပဲကံကြမ္မာကဖန်တီးပေးလိုက်တာပဲလို့မိုက်ထင်သွားတော့တာပါပဲမိုက်လည်းရင်တွေခုန်လာတာကြောင့်ညွှန်ကြားချက်ထဲကနောက်ထပ်နေရာလေးကိုအမြန်လျှောက်လာခဲ့ပါတယ်အဲ့ဒီနောက်မိုက်ဟာကောင်မလေးရဲ့တပုံကိုမြင်လိုက်ရပါတယ်ကောင်မလေးရဲ့မျက်နှာပေါက်ကအရန်ကိုအပြစ်ကင်းစင်ပြီးမိုက်စိတ်ကူးတွေကကောင်မလေးလိုပါပဲဒါနဲ့ပဲမိုက်ဟာကောင်မလေးနဲ့ဆုံရဖို့ကိုပို့ပြီးစိတ်လှုပ်ရှားလာတာကြောင့်စာထဲကအတိုင်းနောက်ခြေလမ်းနေရာကိုထပ်လျှောက်ဖို့ပြင်လိုက်ပါတယ်မိုက်ဟာစိတ်လှုပ်ရှားမှုကိုမထိန်နိုင်တော့ပါဘူးအဲ့ဒီနောက်ချင်းဆူထားတဲ့နေရာကိုရောက်သွားပါတယ်လမ်းမပေါ်မှာပန်းတွေနဲ့လှုပ်ထားတဲ့နှလုံးသားပုံစံလေးကိုမြင်တော့ကောင်မလေးကဒီလောက်ထိလှုပ်ထားလိမ့်မယ်လို့မိုက်မထင်ထားခဲ့ပါဘူးဒါနဲ့ပဲမိုက်ဟာစာထဲမှာပါတဲ့အတိုင်းနှလုံးသားပန်းကွင်းထဲမှာရက်လိုက်ပြီးရင်တုံတုံနဲ့ပဲကောင်မလေးစီဖုန်းခေါ်လိုက်ပါတယ်အဲ့ဒီနောက်ကောင်မလေးကသူ့အပေါ်ဘယ်လိုခံစားချက်ရှိလဲလို့မေးတဲ့အခါမိုက်ကတော့မင်းရဲ့ရုပ်ရည်လေးတင်မကပဲမင်းရဲ့အတန်လေးကိုပါငါချစ်မိသွားပြီလို့ဖြေလိုက်မိပါတယ်မိုက်လည်းကောင်မလေးနဲ့တွေ့ရဖို့မစောင့်နိုင်တော့တယ်လို့ကောင်မလေးကလည်းတူလာခဲ့မှဖြစ်တာကြောင့်အဲ့ဒီနေရာမှာပဲစောင့်နေပါလို့မိုက်ကိုပြောပါတယ်ဖုန်းချပြီးတဲ့နောက်မှာတော့စိတ်လှုပ်ရှားနေတဲ့မိုက်တယောက်ဘယ်ဘက်ကနေကောင်မလေးပေါ်လာမလဲဆိုတာကိုကောင်းလေးတရရနဲ့လိုက်ကြည့်နေမိပါတယ်တစ်ချိန်တည်းမှာပဲမိုက်ဟာအမတ်တရဖြစ်အောင်သူ့ဖုန်းလေးကိုထုတ်ပြီးနှလုံးသားပန်းကွင်းထဲမှာရက်နေတာကိုဓာတ်ပုံတွေရိုက်နေလို့မှပဲပတ်စံတရွက်လွင့်လာလို့အလိုလျောက်ပဲလန်ပြီးလှမ်းကောက်လိုက်ပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာပဲကောင်မလေးဟာမိုက်မထင်ထားတဲ့ပုံစံမျိုးနဲ့ရောက်လာခဲ့တော့တာပါပဲတကယ်လို့သာမိုက်တယောက်အဲ့ဒီပတ်စံကိုလှမ်းမကောက်မိခဲ့ရင်သူတို့နှစ်ယောက်ဟာလူပြည်မှာမဟုတ်ပဲနတ်ပြည်ကိုလက်တွဲပြီးတွားကြရမှာပါပဲအသက်ဘေးကနေတီတီလေးလွတ်သွားတဲ့မိုက်လည်းကြောက်လန့်တကြားထွက်ပြေးသွားပါတော့တယ်ဒီဖြစ်ရဲ့ကြောင့်မိုက်ဟာဘယ်တော့မှအချစ်ဆိုတာကိုယုံကြည်တော့မှမဟုတ်ပါဘူး